မင်္ဂလာပါကျမဒီနေ့အိမ်မနေရင်ဖြစ်ဖြစ်ခရီးရောက်နေတဲ့သူတွေအတွက်ပဲဖြစ်ဖြစ်ဒီလိုမျိုးဆိုဖာခုံလေးတစ်လုံးရှိတယ်ဆိုတာနဲ့ကျမတို့ယောဂကျင့်လို့ရတာလေးတွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ရှင်ပထမဦးဆုံးကျမတို့ခုံရဲ့ဘက်ကိုမျက်နှာလေးလှည့်လိုက်မယ်ခြေထောက်နှစ်ဖက်ကိုခုံပေါ်တင်မယ်ခြေပနောက်လေးတွေဖိထားမယ်ဒူးဆန်ထုံထားလေရှူရင်းနဲ့မှကြောမှတ်ပြီးလက်ဆန်ထုံလိုက်ရှူထုတ်တဲ့လေနဲ့ခန္ဓာအပေါ်ပိုင်းကိုအာလျှော့လိုက်မယ်တကောက်ခွက်လေးတွေဆက်ထုတ်ပြီးရတဲ့လောက်ကလေးဆွဲချပေးပေါ့နှစ်ဖူးချလို့ရရင်ရှာမယ်မရရင်မရှာအောင်နော်ရှူလေးနဲ့ကြောမှလက်ဆန်မယ်ရှူထုတ်ရင်ခန္ဓာပေါ်ပိုင်းအာလျှော့မယ်လေရှူရှူထုတ်ရှူသွင်းတယ်ရှူထုတ်တယ်ရှူသွင်းမယ်ရှူထုတ်တယ်ဒီပုံစံအတိုင်းကျမတို့ခဏနေပေးမယ်နော်ကိုနိုင်သေးတယ်ဆိုရင်တကောက်ခွက်အောက်ကနေလက်လေးပိုက်ပြီးတော့နေလို့ရတယ်ဒီလိုမပိုက်ဘူးအရှိချက်တော့လေးကင်ထားမယ်ဆိုရင်လည်းโอเคပါတယ်နော်အဆင်ပြေတယ်လို့သွားမယ်ပြီးဖြည်းဖြည်းချင်းပြန်ပြီးတော့မှပုံမှန်အတိုင်းလေးပြန်နေလိုက်မယ်ပြီးသွားရင်တော့ကျမတို့ကဒီအပပတ်ကလေးနည်းနည်းဖွင့်မယ်ပေါ့နော်ပခုံးလေးဒီရှိုးတာကိုဖွင့်မယ်ခုံဘက်ကိုကြောပေးပြီးတော့မှကျမတို့တတောက်တတအနေထားလေးနေပေးမယ်ဒီခုံပေါ်ကိုကျမတို့ပခုံးနဲ့ဒီလေပင်လေးချလို့ရတဲ့အထိခန္ဓာကိုယ်လေးကို adjust လုပ်ပေးမယ်လက်နှစ်ဖက်ကိုခေါင်းရဲ့ပေါ်ဆက်ထုတ်ပြီးတထောင်နှစ်ဖက်ကိုပိုက်ထားပြီးတော့မှကျမတို့ဒီခုံပေါ်ကိုကျမတို့တထောင်လေးတွေကိုဆွဲပြီးတော့မှကိုရတဲ့ရွေလေးဖိချပေးမယ်ဒီနေထားမှာကျမတထောင်နှစ်ဖက်ကနည်းနည်းကြွနေမယ်နော်ကျမလက်ပြင်ကြောင်းငုံနေတော့ဆွဲဖိချလို့ဒီထက်မကမရနိုင်တော့ဘူးနိုင်တဲ့လူကကိုရဲ့ဒီအပေါ်ပိုင်းလေးကိုရတဲ့လောက်အောက်ကိုဆွဲပြီးတော့မှဖိချပေးမယ်ပြီးသွားရင်တော့ကျမတို့ပုံမှန်လေးပြန်လာခဲ့မယ်ထပ်ပြီးတော့မှကျမတို့ဒီရှိုးတာပေါ့နော် upper back ထပ်ပြီးတော့မှဖွင့်မယ်ဒူးထောက်ပြီးတော့မှထိုင်မယ်တင်မအောက်မှာဒူးကောင်းရှိရမယ်ပြီးကျမတို့ရဲ့တထောင်လေးကိုခုံပေါ်တင်လိုက်မယ်ပြီးဖြည်းဖြည်းချင်းနဲ့မှခန္ဓာကိုယ်ရင်ဘတ်လေးကိုဒီခေါင်းနဲ့ရင်ဘတ်ပေါ့နော်ရင်ဘတ်ပိုင်းကိုချမ်းမြေကိုဖိချမယ်ဒီနေ့ထားမှာကျမတို့ကတချို့ကမခံနိုင်ဘူးပေါ့နော်အရင်လက်ပြင်ကျက်တဲ့လူကြတော့ကျမတို့ရဲ့နှစ်ဖူးလေးကိုခုံပေါ်မှာတင်ထားလို့ရတယ်။ Okay တဲ့ဆိုရင်တော့ကျမတို့ဒီတထောင်လေးကိုတင်ထားပြီးရင်အပေါ်ပိုင်းလေးကိုဆွဲပြီးတော့မှရသရွေ့လေးဖိချပေးပခုံးနှစ်ဖက်ရဲ့တင်းအားမှာခံစားပေးလေရှူရှူထုံးမယ်နော်။ဒီပုံစံလေးခဏနေပြီးရင်တော့ကျမတို့ဖြည်းဖြည်းပြန်ထားလိုက်မယ်။ဒါလေးပြီးရင်တော့ကျမတို့ကဒီ high plank အနေထားလေးနေလိုက်မယ်နော်။ပခုံးတထောင်လက်ကဝတ်ကိုညီအောင်ထားမယ်လက်ငါးချောင်းတေချာရှယ်ထားမယ်ခြေထောက်တွေခုံပေါ်မှာတင်မယ်ဒူးဆန်ထုံမယ်ကြောတစ်ပြောင်နဲ့ထားမယ်ဘိုက်ကလေးဆွဲညှစ်ထားမယ်ပြီးရင်ဒူးတထောင်ဘယ်တထောင်ဘယ်ဒူးညာတထောင်ညာဒူးဒီပုံစံကိုတော့ကျမတို့ကကိုရတဲ့လောက်အရှင်ရရင်ရတဲ့လောက်တတ်နိုင်တဲ့လောက်ပြီးသွားလို့ရတယ်ပေါ့နော်အကျဉ်20 30 40စသည်ဖြင့်ပေါ့အနောက်ကိုဆန်ထုတ်တဲ့ဒူးတွေကိုတေချာလေးဆန်ထုတ်ပြီးဘေးကိုကွေးလာတဲ့ဒူးတွေကိုဒူးတထောင်လေးကိုခါးကိုညှစ်ပြီးတော့မှရသလောက်ကလေးလာတိုက်ပေးမယ်ပြီးသွားရင်တော့ကျမတို့ကဒီ hip joint လေးတွေနည်းနည်းထပ်ဖွင့်မယ်နော်ဆိုတော့လက်တွေရဲ့အပြင်ဘက်ကိုရှီပွားလေးတွေပို့ပြီးတော့မှဒီကျမတို့ပေါင် joint လေးတွေဖိချပေးမှာနော်ဆိုတော့ညာရှည်ထောက်ကိုညာဘက်လက်ရဲ့အပြင်ဖိချဘဲစတောက်ကိုဘဲလက်ရဲ့အပြင်ဘက်ဖိချတခါဖိချရင်ကျမတို့ကဒီ3စက္ကန့်လောက်ပေါ့နော်ဥပမာဆိုရင်ကျမတို့ကဘဲစတောက်ကလေးလိုက်ရင်1 2 3ပြန်ပို့နောက်တစ်ပတ်1 2 3ပြန်ပို့1 2 3ပြန်ပို့1 2 3ပြန်ပို့ပြီးရင်တော့ high plank ခဏထိမယ်နော်1 2 3 4 5ဖြည်းဖြည်းလျှော့လိုက်မယ်လက်ကဝက်လေးတွေကိုအားလျှော့ပေးမယ်အတွင်းအပြင်လက်ကဝက်ကိုဖြည့်လျှော့ပေးမယ်ပြီးရင်တော့ဖြာပေါ်မှာကျွန်တော်တို့ပတ်လက်လေးနေပေးလိုက်မယ်နော်ခြေပွားနှစ်ဖက်ကိုခုံပေါ်မှာတင်လက်နှစ်ဖက်ကိုတင်မပေးမှာမှောက်ထားလိုက်မယ်ခြေထောက်အကျယ်ကိုတော့တင်မအကျယ်ရှင်းထားပေးမယ်ကျွန်တော်ဒီနေထားနေပြီးတော့မှ bridge pose ကိုသွားမယ်ခြေပွားနင်းထားပြီးတော့မှ
ဒီခုံလေးနဲ့နင်းဖိပြီးနင်းရတဲ့အခါကျကျမတို့အပေါ်ကိုတွန်းအားများပို့ရတာပေါ့ခြေပွားနင်းတာလက်ကိုဖိထားပြီးတော့မှအောက်တင်မားတွေပေါင်တွေကိုညှစ်ပြီးတော့မှအပေါ်ကိုဆွဲတင်လိုက်တဲ့အခါကျတော့ခုံလေးပါနေတဲ့အခါကျမတို့ကဒီညှစ်အားတွန်းအားပို့ကောင်းတာပေါ့နော်လေရှူရင်းနဲ့တွန်းထုတ်မယ်ရှူထုတ်ရင်းနဲ့လျှော့ရှာမယ်လေရှူရှူထုတ်လေရှူရသလောက်မြင့်မြင့်လေးတွန်းဒီပုံစံတိုင်းခဏနေမယ်အသက်ရှူမယ်ပြီးတော့ကျွန်တော်တို့ကလက်တွေကိုဒီခါအောက်ကနေပြီးတော့မှเนาะတင်မနဲ့ခါရဲ့အောက်ဘက်ကနေပြီးတော့မှလက်ချောင်းလေးတွေပေးထောက်လိုက်မယ်တတောင်နှစ်ဘက်ကိုအတွင်းဘက်ကိုထည့်ပြီးတော့မှတေချာလေး balance လေးထိပြီးတော့မှစတောက်တွေကိုမျက်နှာချက်ဘက်ကိုဆန်းထုတ်ပေးမယ် shoulder stand เนาะဒူးလေးကိုဆန်းထုတ်မယ်စီပြားထိပ်ထိအားဆိုင်ပေးထားမယ်ပြီးရင်တတိလေးထားမယ်เนาะဖြည်းဖြည်းပြန်ချလိုက်မယ်ဒူးကောင်းကိုဖြည်းဖြည်းခုံပေါ်အသာလျှော့ချလိုက်မယ်ဖြည်းဖြည်းတင်မကျမ်းမပြန်ချမယ်ခဏလေးရှူမယ်နော်လေးရှူရှူထုတ်မယ်ပြီးရင်ကျမတို့ရှာကရစနာသွားမယ်လက်နှစ်ဖက်ပခုံးရဲ့နောက်ဖက်မှာထောက်ထားမယ်ခြေဘဝနဲ့လက်ဘဝဖိတင်မတွန်းထုတ်မယ်ပခုံးစီကိုတွန်းအားရပြီဆိုရင်ခေါင်းလေးထောက်ပေးလိုက်မယ်ဒီလောက်ရရင်ဒီမှာနေမယ်ဆက်ရသေးတဲ့လူကခြေဘဝကိုနင်းထားမယ်တတောင်စထုတ်ပေးမယ်ဆက်ရသေးတဲ့လူကဒူးတွေစထုတ်လိုက်မယ်ရှက်ပွင့်မယ်နော်ရင်ဘတ်ကိုရှေ့ကိုတွန်းဒူးဆန့်မယ်1 2 3 4 5ဖြည်းဖြည်းဒူးကောက်ကိုတတိထားပြီးတော့မှရှော့ချလိုက်မယ်ခေါင်းလေးအသာရှာတင်မရှော့ချမယ်လက်လေးတစ်ဖက်ဒူးကောင်းပိုက်ထားမယ်လေရှူရှူထောက်ခဏနာမယ်ဝမ်းပိုက်လေးအပြုတ်ပြီးတော့မှနှာခေါင်းနဲ့ဒူးနဲ့လာထိမယ်ပြီးရင်ရှူထုတ်လေးနဲ့ပြန်လျှော့ရှာခြေပွားနှစ်ဖက်ပူမယ်ဒူးနှစ်ဖက်ဖွင့်လိုက်မယ်ကိုယ့်ရဲ့လက်နှစ်ဖက်နဲ့စတောက်ရဲ့ဘေးတစ်ဖက်တစ်ချက်ကနေတင်းနေအောင်တွန်းထုတ်ထားမယ်ပေါင်နှစ်ဖက်ရဲ့ပေါင်ရွှိုင်းနှစ်ဖက်ရဲ့တင်းအားမှာခံစားမယ်ဝင်လေထွက်လေတတိထားမယ်ရှုသွင်းရှုထောက်ရှုမယ်ထောက်မယ်ရှုမယ်ထောက်မယ်ဒူးနှစ်ဖက်ကိုပူလိုက်မယ်စတောက်လေးတက်တောင့်တက်တာဆန်းထုတ်လက်လေးနှစ်ဖက်ကိုဝမ်းပိုက်ရဲ့ပေါ်မှာတင်မယ်လက်ဘဝအောက်ကဝမ်းပိုက်လေးရဲ့အပိန်အပေါင်းမှာခံစားပြီးဒီပုံစံလေးပေးနာလိုက်မယ်